ချစ်ခင်လေးစားပါတော့ရပြည်သူညီကောင်မန်မများအားလုံးပဲမင်္ဂလာပါခင်ဗျာရပြည်သူညီကောင်မန်များဒီကနေ့မှာကျွန်တော်တို့မြန်မာနိုင်ငံအနေဖြင့် ဒီကနေ့မှာဆိုရင်တော့ဒိုမီနီကန်နိုင်ငံမှာကျင်းပပြုလုပ်တဲ့မစ္စတာမော်ရယ်အင်တာနေရှင်နယ်2040ပြိုင်ပွဲကိုနိုင်ငံကိုစားပြုနေနဲ့တာရောက်ရှင်ပြန်မဲ့မစ္စတာမော်ရယ်မြန်မာအင်တာနေရှင်နယ်2040ဥတာကျော်အားစာနယ်ဇင်းမီဒီယာများထံအံ့နံပွဲအခမ်းအနားကိုပြုလုပ်ကျင်းပနေတာဖြစ်ပါတယ်ခင်ဗျာ ဒီ organization အနေနဲ့အခုND လုပ်ပြီးတော့National Director အနေနဲ့တော့ဝင်ရောက်ရှင်ပြိုင်ခဲ့တယ်သူကတော့ထိုင်းနိုင်ငံပဲကြောင်းမှာပေါ့နော်အဲ့မှာနိုင်ငံပေါင်း22နိုင်ငံမှာသူတို့19နိုင်ငံပြိုင်နေအဲ့မှာအခုလိုဝင်တဲ့အနေနဲ့ရခဲ့တယ်ပေါ့နော်အဲ့တော့အဲ့ဒီမှာပဲပြီးလဲပြီးတော့အခုရှိရော ကိုင်ကြီးတယ်နောက်ပြီးတော့အရှိရှိမှာရှိပြီးသားမြန်မာနိုင်ငံမှာရှိတယ်မော်ဒယ်လင်အေဂျင်စီတခုလေမထိခိုက်ဘူးနောက်တစ်ချက်ကအခုမှလည်းမော်ဒယ်အေဂျင်စီတခုလေမထိခိုက်ဘူးနောက်တစ်ချက်ကအခုမှလည်းမော်ဒယ်အေဂျင်စီတခုလေမထိခိုက်ဘူးအခုကဒီဖရန်ချိုက်စီယူပြီးတော့ဒီဒိုမီနီကန်ရီပပ်ဘလစ်ပေါ့နော်ဒိုမီနီကန်ဆိုတော့ပထမအစတော့ရုပ်ပင်မဲနေပြဘာကြောင့်လဲဆိုတော့သူ့သွားမယ်ခရီးတွေရောဟို
ဒီနေ့ကျွန်တော်တို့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 ဒီနေ့ကျွန်တော်တို
ရပြီတို့များခင်ဗျာအခမ်းအနားကိုတော့စာနယ်ဇင်းမီဒီယာများမှာဆရာဆရာမများတာဝန်ရှိပုဂ္ဂိုလ်များနေဖိတ်ကြားထားတဲ့ဧည့်သည်တို့များတယောက်ခဲ့ကြပါတယ်ရှေးဦးသားမစ္စတာမော်ရယ်မြန်မာအားစတင်မိတ်ဆက်ပေးခဲ့ပါတယ်ကျွန်တော်ဇော်ရိုခန္ဓာမှုအနေနဲ့ကျင်းပမယ့်နေရာကကျွန်တော်တို့ကမ္ဘာအနောက်ချမ်းလို့ပြောရမယ်ကျွန်တော်တို့ ဒီစင်မှာ၃ရက်မှာဆိုရင်တို့တော့အော်ရီယန်တေးရှင်းဒီစင်မှာ၄ရက်မှာဖက်ရှင်ရှိုးเนาะ၅ရက်နေမှာပေါ်ပြီးဘက်စ်ပေါ်ရီကွန်ပီတီရှင်ပေါ့ချောက်ရက်နေ့ကြမှာပရီလီမီနရီအဲဒီမှာနောက်ကြတော့ဂျက်ရှီရဲ့ဟိုဘက်မှာအင်တာဗျူးမှာပေါ့เนาะနောက်ခုနှစ်ရက်နေမှာဖိုင်နယ်နဲ့သူတို့ရဲ့စုပေးပွဲအခမ်းအနားပေါ့เนาะဒီစင်မှာ၁ရက်နေမှာဆိုရင်သူတို့ကအော်ရီယန်တေးရှင်းဒီစင်မှာ
mindset po. Adika apa yang Mister Tiaw pun mesti solusi. Mister Tiaw kan, aku ru yau cah pita je, ni dah ejen ni, ini jen kau tu pun kimi atai apa je. Dahar aku yang modu po, no. Vixen ni malay si bida, aku ru macam di mindset ku, low me solution, pi awal low me solusi, si thasi dia luar, aku ru organisation ni, senlap je, leli, eh itu jangan gua tu le yang je le, suya bahasa ru le. Kor, ni alam apa no? Tapi bapa itu alam alam. Sudah ambil jawab apa? Agus soalnya tu official voting sana ibu no. Hari official voting malay, maybe boleh. Tahu semua. Hari no, Mr. Moreem Jema International 2040. Ota Joa, official swat dan travel sura biar cemian kebaring. Mesej mana yang nanti saya boleh ambil bawa? Jangan lalu di mailan mah dulu fangkor, bukan fangkor. Oh, jangan lalu ni fangtina ini tengah video. Kau sebenarnya asal asal juga cek video, jangan lalu lagi bawa. Oh, jangan biasa nara di pulau dulu fangkor. Kau jangan lalu ni mian biasa ni, bukan? Boleh bawa sana ni.
sector by sign, now be language by sign, now be language so in Nebia, who payment and Spain, Gabon and Spain, Sagao, now be your Conan, you in his Gabono, and I live at the Yankee America, Taco Pamas, or Tom America, no American, and even Lara Miano, through a little to who to know in a Pama Tawin Yanji, the Kaule, a song of Pama. I don't know a song of Pisa Nava. To know in a Pam Wema, Conan, what national goes to so in a general. ခုတိုင်းနိုင်ငံတိုင်မင်းနေမလို့အမေမျိုးအကောင်းဆုံးတစ်ခုကျွန်တော်ယူချက်ပါမှာဟိုတင်းလမ်းမိုင်းဆိုင်အောင်ဆိုရင်တော့ဒီလိုတင်းလမ်းပြရမယ်ဆိုရင်ပကံခေါက်ပြတော်မှာမှာအဲဒီပြန်ဝဲအချောင်းကောနောက်ပြီးတော့သူတို့နိုင်ငံအချောင်းအဲလေးလာထားပါတယ်နောက်ပြီးတော့ခုနောက်တော့နိုင်ငံမှာပြန်မယ်ဆိုတော့အဖြူလူကျူတွေနဲ့လူကျူရဲ့စိတ်စိတ်ဒါအစားကျွန်တော်လေးလာထားပါတယ်မြန်မာနိုင်ငံအချောင်းအတွက်ကို
ပြေဆုံးတော့ကိုပြင်လိုက်ပါပါ။20ထောက်ခွာပါ။ထောက်ခွာပြီးတော့ကျွန်တော်ဟိုတရန်စစ်တွေများတော့20ခုနှစ်နေညလောက်မှရောက်ပါပါ။ရောက်မှဆိုတော့20နှစ်19ကဆိုတော့ဟိုမှာသူတို့ပြင်ဆင်ရရှိတာပြင်ဆင်ရအောင်မယ်လေ။အဲ့ဒါပြီးသွားတော့မှဒီစမနာတရန်နေဆိုရင်သူပြန်ဝင်စားမှာပါ။သူတော့ပြန်ကြရအိုးဘောနော်။စီးရမြဆိုပြီးအကုန်ပြင်မယ်ဆိုတဲ့အစိမ့်နဲ့ပြန်လာပါ။ဒီလိုဆိုတော့မြန်မာနိုင်ငံအ
ပါတယ်တိုက်ရဒီနေ့တနာရ3နာရီ3ပွဲရှိနေမိုးနေ့ရပြည်သူများခင်ဗျာမစ္စတာမော်ရယ်မြန်မာ International 2040ဥတာကျော်နေနဲ့နိုဝင်ဘာလ25ရက်နေ့ကနေစတင်ပြီးတော့ဒိုမီနီကန်နိုင်ငံမှာတွားရောက်ရှင်ပြိုင်မှာဖြစ်ပြီးတော့ပြိုင်ပွဲကာလတွေကတော့ဒီဇင်ဘာလ1ရက်နေ့နဲ့9ရက်နေ့တွေပဲလို့လည်းသိရပါတယ်။ဒါအပြင်မြန်မာနိုင်ငံကိုတော့ဒီဇင်ဘာလ23ရက်နေ့မှာပြန်လည်ရောက်ရှိမယ်လို့လည်းသိရပါတယ်ခင်ဗျာ။အဲဒီနောက်အမတ်တရားမှတ်တမ်းသဘောဆူရိုက်ကအခမ်းအနားကိုအောင်မြင်စွာဖြင့်ရုပ်သိမ်းခဲ့ကြပါတယ်ခင်ဗျာ။ရပြည်သူများခင်ဗျာကျွန်တော်တို့အခုတင်ဆက်ပေးကြတာဆိုရင်တော့ Mr. Morel Myanmar International 2040ဥတာကျော်အားဇာနယ်စင်းမီဒီယာများထံအနံပွဲအခမ်းအနားကိုတင်ဆက်ပေးကြတာဖြစ်ပါတယ်ကြည့်ရှုနေကြတဲ့ရပြည်သူများအားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ